အဲရောင်းဆုံးကျဲမျိုးလေးမှာကြောက်ကျွန်တော်ရဲ့အဓိကဟိုမေဂျာလူရှင်တော်ပေါ့ဒါပေမဲ့ကျွန်တော်ဆရာဘာတီကနေပြီးတော့ငါလူရှင်တော်နဲ့မလိုက်ဘူးတဲ့မင်းကပိုင်းတော်နဲ့တူတယ်ပေါ့လေအဲ့တော့မင်းသားနေရာအဲ့တော့ကျွန်တော်တူတယ်အဲ့တော့မင်းကမင်းသားကိုငါမင်းကိုမင်းသားတင်ပေးမယ်ပေါ့နော်မင်းသမင်းကအောင်လို့ဆိုပြီးတော့ကျွန်တော်အဲ့ဇပ်ပိုဆက်ရံနေရာကိုကျွန်တော်ပို့လိုက်တယ်ဆရာနဲ့စုံမှုလားကျွန်တော်တို့ကလေ channel k ကလွှင့်နေလေလေတို့ရွာမှာဆရာအချောက်ပေါ့ရိုက်တယ်ပေါ့ဆရာအချောက်ရိုက်တယ်ကောင်းမလေးနဲ့အဲ့အဲ့မှာသူ့ကိုကျွန်တော်ပားရိုက်ကမှာအဲ့ခန်းဆိုကိုကကိုဆရာကိုလည်းကိုပားရိုက်ကမှာဆိုတော့လေအာနာပြန်လာဒါပေမဲ့ရိုက်တယ်ရိုက်တော့ရိုက်ဒါမှထိတော့ထိပါရယ်ပေါ့နော်အမတ်တရားအဲ့ဒါပေါ့ထိပါရယ်ကိုကစိတ်မကောင်းလို့ဖြစ်တယ်သူလည်းနာတော့နာသွားတာပေါ့ဒါပေမဲ့ကိုဆရာဖြစ်တဲ့သူဟိုအနုပညာဆိုတော့မလုပ်လို့မရဘူးလေဆိုတော့အဲ့ဒါလေးရောရှိတယ်ရောင်းလုံးချက်မျိုးလေးမှာကျွန်တော်ကအရင်နဲ့မတူဘူးပေါ့ဟာသားမဟုတ်ပဲနဲ့ကျွန်တော်ကဇက်ပိုဇက်ကြမ်းနေရာကိုကျွန်တော်တိုးဆောင်ထားတယ်ဒါပေမဲ့ဇကားကြတော့ဇကားဖရိန်ကြတော့ကျွန်တော်ကအရင်တော့ဟာသားလိုက်ရိုက်တယ်အခုကြောင့်ကျွန်တော်ကကြမ်းတယ်ပေါ့အဲ့ဒါလေးတော့ကျွန်တော်ပြောချင်တယ်ဒါပဲဟုတ်အခက်ခဲတော့အများကြီးရှိတယ်ဘာဖြစ်လို့လူရှင်တော်ကနေပြောဒီဘက်ဇိုင်းကိုကူသွားတဲ့အတွက်ကျွန်တော်မှအခက်ခဲအများကြီးရှိတယ်ဘာဖြစ်လို့အိုက်ခမ်းမှာကျွန်တော်ကကြမ်းလိုက်ကြမ်းရမယ်ပြီးပထမတစ်ချက်ကကျွန်တော်ကြမ်းတယ်ဒုတိယတစ်ချက်ကကြတော့ကျွန်တော်ကကြမ်းရနေတဖြည်းဖြည်းနဲ့ပုံမှန်နေသားဖြစ်သွားနောက်ပိုင်းနေ့ကျတော့ကျွန်တော်လုံးဝအိုက်တင်ကိုချိန်သွားတာပေါ့နော်အိုက်တင်တွေကအရန်ခက်တယ်ဗျရုပ်ရှင်ကလုံးကြီးမှပဲတည်တာအဲလူရှင်တော်လည်းခက်တယ်လူကြမ်းလည်းခက်တယ်အဲ့မှာဒီခက်တဲ့ကြမှာမရရအောင်ကျွန်တော်တရုတ်ဆောင်ထားတာပေါ့နော်ဒါပေမဲ့ကျွန်တော်ကိုကျွန်တော်လည်းအားမရပါဘူးအများကြီးရှိပါသေးတယ်ဟုတ်ဒီလိုဟာသားနဲ့မတူတော့ဘူးတော်တော်ကြီးကိုကြမ်းတယ်အချိန်မှာကြမ်းပြီးတော့မှနောက်ပိုင်းကျတော့ကျွန်တော်ဘုရားလေးတနာစရာလေးပေါ့ဗျာအဲ့လိုမျိုးလေးပေါ့ကျွန်တော်ခံနေရတော့အလေလောက်မှလာမှာအလေလောက်မှလာမှာဆိုတော့အရှိကပိုင်းမှာတော့ဟိုဟာသားလေးပေါ့နော်နောက်ပိုင်းမှာကျတော့ကျွန်တော်ကနည်းနည်း free နည်းပြောမယ်ဆိုရင်ဗျာကျွန်တော်ကကော်မလေးတယောက်ကိုကြိုက်တယ်သူ့ကိုကြိုက်တယ်ဒါပေမဲ့ကော်မလေးတယောက်ကိုကြိုက်တယ်ကျွန်တော်ကရက်ကြီးတောက်တယ်တောက်ပြီးတော့ကောင်မလေးကိုနှောက်ရက်တယ်ပြီးတော့သူ့ကိုကြိုက်တဲ့ကောင်ကိုကျွန်တော်ကချောင်းရိုက်တယ်ပေါ့နော်အဲ့လိုမျိုးလေးရှိတယ်ပေါ့နောက်ပိုင်းလေးကြာရကြရောကျွန်တော်ကိုကယ်ပေးတယ်အဲ့ဆရာကပြီးတော့တန်ဝင်ကားရပြီးတော့ကျွန်တော်မှနောက်နားရရပြီးတော့အဲ့အဲ့ဒါလေးရှိတယ်အဲ့နောက်ပိုင်းမှာကျွန်တော်ဘာဖြစ်မလဲဆိုတော့မပြောသေးဘူးပေါ့နော်ဆရာကတော့ကျွန်တော်တို့ယုံကြည်မှုမြဲပေးတယ်အဲ့တခုခုဟိုတခုခုအဲကားရိုက်ပြီဆိုရင်ဇာတ်ကြီးကိုကြည့်သူကကြည့်ရလေဇာတ်ကြီးမှဒီကားမှသူနဲ့လိုက်တယ်ဒီကားမှသူနဲ့လိုက်တယ်ဆိုတော့ကျွန်တော်တို့ယုံကြည်မှုမြဲပေးတယ်ချလို့အမေတူရမျက်နှာပြောင်းတော့မလုံးနဲ့ပေါ့ဗျာအဲ့လိုမျိုးပေါ့အဲ့လားတော့ဆရာပေါ်မှာပဲမူတည်ရလေဇန်ညုံးနဲ့ဆရာပေါ်မှာပဲမူတည်ပြီးတော့ကျွန်တော်တရုတ်ဆောင်ပေါ်မှာလည်းမူတည်တယ်ကျွန်တော်တရုတ်ဆောင်ကောင်းရင်သူတို့ခေါ်မှာပေါ့နော်မကောင်းဆိုရင်တော့မခေါ်ဘူးပေါ့အဲ့လိုရှိရပါတော့ဟုတ်နောက်ဆုံးချက်မျိုးကလေးရဲ့အသေးပဲပင်းတရမှာရိုက်တာလေသူတို့ရှမ်းပြည်အဲ့ပင်းတရမျိုးရဲ့ကျွန်တော်တို့ဟိုဆရာဝန်နေပြီးတော့တောသူတောင်သားတွေရဲ့သူတို့ရဲ့ဇရိုက်တွေသူတို့ရဲ့ကိုကျင်တရားတွေသူတို့ဟိုဖော်ရွှေမှုတွေကိုရိုက်ထားရတော့ရောင်းဆုံးချက်မျိုးကလေးဆိုပြီးနာမည်ပေးထားတာပေါ့နော်အဲ့လိုမျိုးလေးကျွန်တော်အပေးပါလို့အရင်တော့ကတော့ကျွန်တော်လူရှင်တော်နဲ့မြင်ရပေမဲ့အခုနောက်ပိုင်းကျတော့ကျွန်တော်ဇက်ပိုဇက်ရံနဲ့ပဲကျွန်တော်ရှေ့ကိုဆက်ပြီးတော့ရှင်တယ်ပဲပေါ့နော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မှဟိုလိုအပ်ချက်တွေရှိလဲပြိတ္တကြီးကတီးခံပြီးတော့ကြီးစုပေးပါနောက်ပိုင်းကနောက်မှလည်းကျွန်တော်တို့အပေးပါဦးလို့ဒီနေ့ကနေပြီးတော့ဖိတ်မှန်တာပြပြပါတယ်